ပါရှင်ကျမတို့တီဗီကော့စမက်တစ်ကုမ္ပဏီလီမိတက်ရဲ့ဂျန်နရယ်မန်နေဂျာတော်ကြီးတော်လာပဲဖြစ်ပါရှင်အမှန်တော့မစ်စတင်ကနေ့စဉ်နေ့တိုင်းပရိုဒတ်အတစ်တွေကိုအများတန်းထုတ်လုပ်နေတာပါတနေ့ကိုတုံးလတစ်ချိန်ပေါ့နော်ပစ္စည်းအတစ်တွေကိုမမိတ်ဆက်ရတာနည်းနည်းလောက်ရှိသွားပါပြီဒါကတော့အခုပထမဆုံးချိန်နည်းနည်းအတွင်းမှာလာလုပ်တဲ့ပွဲပဲဖြစ်ပါတယ်ကျမတို့ဒီမစ်စတင်ကနေပြီးတော့ဒ
ပမာပြီမှာရာဒီဥတုကတအားပူပြင်းလာတယ်လေတအားပူလာတယ်ဆိုတော့ဟိုUVပါတဲ့အဲခရီးမ်တို့ဘော်ဒီလိုရှင်းတို့တို့ပို့ပြီးတောင်းဆိုကြတယ်ပေါ့နော်။ဒါဆိုအပြင်နေပါတွေတွားတယ်ဆိုလို့ရှင်နေကတိတက်လေးစရာမလိုဘဲနဲ့ဒီဘော်ဒီလိုရှင်းUVပါတဲ့လိုရှင်းလိမ့်လိုက်တာနဲ့လဲအဆင်ပြေတွားတယ်ပေါ့နော်။ပရိုမိုးရှင်ကတော့ကျွန်တော်တို့ဟိုတကြံ2စီစဉ်နေနဲ့ပရိုမိုးရှင်းတွေလဲစီစဉ်ထားပ
diba? Ano na yung pusa na mo, no? Ulog-ulog? Pusa na. Asa na? Pusa na. Pusa na. Pusa na diba? Tawag yun, pusa na. Doon na siya kang mo, no? Hey, alam mo. ပွဲမှာကျတော့ကျမတို့ကပစ္စည်းအစ်စ်ဖြစ်တဲ့ဒီအက်စ်ထရာဝိုက်တနင်းလိုရှင်းတူတမျိုးတည်းကိုပဲရောင်းချပေးတာပါဘာလို့ဆိုဈေးကွက်တွေထဲမှာအဲတွင်နေကြကြဲဝယ်လို့မရသေးဘူးဒါပေမဲ့ဒီပွဲမှာဝယ်ရတဲ့အတွက်ကြောင့်ဈေးအဲ2ဈေးနဲ့ရောင်းချပေးတာပေါ့เนาะတပူကိုမှ2000နေရပါပဲရှင်ဟုတ်ကဲ့အဲ့အပြင်ကိုတပူဝယ်တာနဲ့ဂိမ်းနေဆော့လို့ရတယ်ပြီးလို့ရှိရင်
Jemaro di Mistine pisi ya, Thai nengah mayang agang song number de cosmetic lab chit de. Biro Asia nengah lumiore ya, Thai ne le life ni de. Quality kau biro ma si nong ten ten si de bono. Pisi ite tuku tau lau dine dine laboratory kama jemaro atecha. Sanse biro ma atai tika pisi mu mishi au. Jemaro atau lau biro ma tiang pura chit pare. Aitwa jau di Mistine pisi o, wayu tong sen ne du dine ya. Si cha le cha ne wayu tong sen ne ma le. Jemaro di Mistine ya ma. นัทท่องนักคุณเนี่ยเกรียสัตย์เต็นที่ท่องแค่รับเชื่อไปเลยกุศลโลเชนเนี่ยนั่นเสร็จแล้วใช่ป่ะพี่เชนโอเคดีมิสซิ่งพี่ซีเดียวเส้นสายวัยอยู่อาเป้เนี่ยกับสมาร์ทอาร์ลงตัวอุดยาวชินสีได้โง่เจสุมย้ายเต็นใช่ป่ะเลยนั่นแหละพี่ซีเอ็ดเต็ดเสร็จแล้วทั้งโลกต่อมาพี่เต็ดจะจังสักปีวัยอยู่อาเป้จ้าบ้าโลปัญจ้าเชื่อมาเลยเชนโอเค